သေးစားအလက်စားစီးပွားရေးလုပ်ငန်းခန္ဓာတွေတိုးတက်လာဖို့ထုတ်လုပ်တဲ့ပစ္စည်းတွေကိုရောင်းချနိုင်မဲ့ SME စင်တာလိုနေရာမျိုးတွေအများအပြားဖြစ်ထွန်းဖို့လိုတယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်။မေစုသတင်းပေးပို့ထားပါတယ်ရှင်လက်စားစီးပွားရေးလုပ်ငန်းတွေဖွံ့ဖြိုးလာဖို့ဆိုတာပြည်တွင်းမှာထုတ်လုပ်တဲ့ထုတ်ကုန်ပစ္စည်းတွေဈေးကွက်ရရှိဖို့နဲ့ရောင်းချနိုင်မဲ့နေရာတွေကလည်းအရေးတကြီးလိုအပ်တယ်လို့ဆိုပါရယ်။ဒါကြောင့် SME ချင်းငွေရင်းမကပဲ SME ထုတ်ကုန်တွေဈေးကွက်တင်ရောင်းနိုင်မဲ့ SME စင်တာတွေများများရှိဖို့လိုတယ်လို့ဆိုပါရယ်။ SME တွေဖွံ့ဖြိုးတိုးတက်ဖို့ကျွန်တော်ရဲ့ပုံစံကခံယူချက်ကချင်းငွေတစ်ခုပဲ focus လုပ်နေလို့မရဘူး။ချင်းငွေအပြင်ဒီလိုခိုင်မာတဲ့နေရာတွေမှာဈေးရောင်းစင်တာတွေမှာ SME စင်တာတွေလက်မှုအရောင်းပြခန်းတွေပြည်တွင်းထုတ်ကုန်ရှိတဲ့စိုင်တွေမှာ product တော့မြန်မာစိုင်တွေဖတ်တာပေါ်ရေးကြည့်တယ်။ပြောချင်တာကထုတ်ပြီးတော့ရောင်းမဲ့နေရာဖြစ်မလို့လုပ်ပါလေ။ဟောတော့အဲ့ဒါမျိုးအတွက်ကိုကျွန်တော်တို့ကရောင်းမဲ့နေရာလည်းဒီလိုမျိုးခံခံနာနာခင်းလို့ရှိရင်ပြည်တွင်းထုတ်တွေကလည်းနိုင်ငံတကာတန်းဝင်နေဆိုတဲ့အကြောင်းပြချင်တဲ့အတွက်ဒီလိုလုပ်ကြပါတယ်။SME ကဏ္ဍမြင့်တင်မှုပြည်တွင်းဖြစ်ကိုအားပေးဖို့ဆိုတဲ့မြန်မာပြည်ရဲ့ဒေတာထွက်ကုန်နဲ့လက်မှုပစ္စည်းတွေထုတ်လုပ်ရောင်းချနေတဲ့ SME လုပ်ငန်းငယ်တွေပါဝင်တဲ့ပြပွဲတစ်ခုကိုရန်ကုန်မြို့ဝန်ကြီးများရုံးမှာဇွန်လ15ရက်ကနေ16ရက်ထိနှစ်ရက်ကြာပြသနေပါတယ်။ဒီပွဲမှာရိုးရိုးလက်မှုလူသုံးကုန်တွေနဲ့အစားအသောက်တွေကိုပါရောင်းပေးနေပါတယ်။SME ပြဝဲနဲ့ပတ်သက်ပြီးပြည်တွင်းထုတ်ကုန်ကိုမြင့်တင်ဖို့ပံ့ပိုးပေးလိုတဲ့ရည်ရွယ်ချက်နဲ့လှုပ်တာဖြစ်တယ်လို့ဝန်ကြီးများရုံးရဲ့ပြပွဲစီစဉ်ရေးတာဝန်ရှိသူကပြောပါတယ်။မောင်တော်ဝင်ကြီးများရုံနေတဲ့မြမထုတ်ကုန်တဲ့ SME တွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့ပြောင်းလဲနေကြတယ်။ဟိုနိုင်ငံသားတွေလာရောက်ပြန်မတ်တူပြည်သားကလည်းမြမထုတ်ကုန်တွေတော့ထိတူတင်မှုလုပ်နေပါလားဆိုတော့မြင်တွေ့ကြည့်တယ်ဆက်လို့သွားပါအောင်လို့ရှိတယ်။မတော်ကျွန်တော်ကပြည်တွင်းထုတ်ကုန်ကိုပံ့ပိုးဖြစ်တဲ့ဈေးပေးတင်တာလည်းကဏ္ဍပါ SME ကဏ္ဍမှာချင်းငွေရရှိဖို့ကလည်းအရေးကြီးတာဖြစ်ပြီးစီးပွားရေးလုပ်ငန်းရှင်တွေကိုဘန်ချင်းငွေပေးတဲ့နေရာမှာလိုအပ်တဲ့အချက်လက်တွေညှိနှိုင်းပြီးပံ့ပိုးပေးတင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။ချောက်ကလက်ဆိုတာသူများနိုင်ငံကထုတ်တာမဟုတ်ဘူးသူနိုင်ငံကဈာတာအောင်အောင်ချမ်းမိုင်းနေမှုတဲ့ချောက်ကလက်နိုင်ငံခြားကလို့စစ်နေတဲ့ချောက်ကလက်တွေကိုထုတ်နိုင်တယ်ဆိုကိုယ့်ရဲ့မြန်မာလူမျိုးတွေရောဒီကဲဝင်လာပြီးတော့၄လာနိုင်ငံခြားကလည်းကိုပြားနေတယ်အဓိက stress ကိုမြန်မာလူမျိုးတွေရောဒီမှာကိုယ့်ရဲ့ချောက်ကလက်ထုတ်နိုင်တယ်เนาะအဲ့ဒါလည်းပါပြားချက်တယ်မိတ်ဆွေတွေပြီးတော့လည်းကွဲလာတဲ့ message ပေးချင်တာပါချောက်ကလက်မှာရှိနေတယ်ရန်ကုန်မြို့ဝင်းကြီးများရုံးမှာပြုလုပ်နေတဲ့ SME ထုတ်ကုန်ပြပွဲမှာပြည်တွင်းလုပ်ငန်းရှင်တွေရဲ့လက်မှုအမှုပညာလူသုံးကုန်ပစ္စည်းနဲ့အစားအသောက်ပြကန်းပေါင်း80ကျော်ကိုခင်းကျင်းပြသထားတာပါကျွန်မမေစုပါ